ပြည်ခဲ့တဲ့ဇွန်လကအိန္ဒိယမြန်မာနယ်စပ်မီဇိုရန်ပြည်နယ်အတွင်းကင်းလက်နေတဲ့အိန္ဒိယနယ်ကြားစောင်းတပ်ဖွဲ့ကို ARS ဂျမ်ဖတ်အဖွဲ့ကဝင်ရောက်တိုက်ခိုက်ခဲ့တယ်လို့အိန္ဒိယဒီအန်အေသတင်းဌာနကဇူလိုလ26ရက်နေ့ကဖော်ပြခဲ့ပါတယ်။သတင်းမှာဖော်ပြမှုအရ ARS ဂျမ်ဖတ်အဖွဲ့ဟာအိန္ဒိယနယ်ကြားစောင်းတပ်တစ်ခုဖြစ်တဲ့အာသန်ရိုင်ဖယ်တပ်ရဲ့ကင်းလက်အဖွဲ့တစ်ဖွဲ့ကိုဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးဒါဟာအိန္ဒိယမြန်မာနယ်စပ်မှာအဂျမ်ဖတ်စခန်းတစ်ခုတည်ဆောက်ဖို့ရည်ရွယ်တာဖြစ်တယ်လို့အာသန်ရိုင်ဖယ်တပ်မှသတင်းရင်းမြစ်တွေကပြောဆိုခဲ့တယ်လို့သိရပါတယ်။ ARS အဖွဲ့ဟာအဲ့ဒီဒေသရဲ့ထောက်တောင်တူတက်မှုကိုအခွင့်အရေးရယူကာအာသန်ရိုင်ဖယ်ကင်းလက်တပ်ဖွဲ့ကိုတိုက်ခိုက်ခဲ့တာဖြစ်ပြီးကင်းလက်တပ်ဖွဲ့ဟာပြန်လည်ပစ်ခတ်ခဲ့ရမှာတော့မြန်မာနိုင်ငံဗကြန်းကိုဆုတ်ခွာသွားတယ်လို့ DNA သတင်းမှာဖော်ပြထားပါတယ်။အခုတိုက်ခိုက်မှုဟာARS ဂျမ်ဖတ်အဖွဲ့အနေနဲ့ကြီးမားတဲ့တိုက်ခိုက်မှုပြုလုပ်ဖို့အတွက်အာဆန်တိုက်ခိုက်မှုဖြစ်နေတယ်လို့လဲအာသန်ရိုင်ဖယ်တပ်မှသတင်းအရင်းမြစ်တွေကထပ်လောင်းပြောဆိုခဲ့တယ်လို့သိရပါတယ်။ARS ဂျမ်ဖတ်အဖွဲ့ကိုပါကစ္စတန်ထောက်လှမ်းရေးအေဂျင်စီကစစ်တပ်နံပေးတာအပြင်ငွေကြေးထောက်ပံ့မှုတွေလည်းအများအပြားပြုလုပ်ထားတယ်လို့ DNA သတင်းမှာဖော်ပြထားပါတယ်။ဒီလိုတိုက်ခိုက်တာဟာARS ဂျမ်ဖတ်အဖွဲ့အနေနဲ့အိန္ဒိယလူညုံရေးတပ်ဖွဲ့တွေကိုပထမဆုံးအကြိမ်တိုက်ခိုက်မှုဖြစ်ပြီးအိန္ဒိယအစိုးရအနေနဲ့လည်းအိန္ဒိယမြန်မာနယ်စပ်ရှိတပ်ဖွဲ့တွေကိုတက်လန့်ထားကာနယ်စပ်တလျှောက်လူညုံရေးတင်းကျပ်ထားတယ်လို့သိရပါတယ်။ ပြီးခဲ့တဲ့နှစ်ဩဂတ်လအတွင်းကဘင်္ဂလားဒေ့ရှ်မြန်မာနယ်စပ်ရှိမြန်မာလူညုံရေးတပ်ဖွဲ့စခန်းတွေကိုARS ဂျမ်ဖတ်အဖွဲ့ကဝင်ရောက်တိုက်ခိုက်မှုပြုလုပ်ခဲ့ပြီးတဲ့နောက်တပ်မတော်ကနယ်မြေရှင်းလင်းရေးဆောင်ရွက်ခဲ့ရမှာဘင်္ဂါလီသိန်းနဲ့ချီပြီးတစ်ဖက်နိုင်ငံကိုထွက်ပြေးခဲ့ရတယ်လို့ကုလသမဂ္ဂအပါအဝင်နိုင်ငံတကာအဖွဲ့အစည်းတွေကဆွဆွဲထားပါတယ်။